Jai. Okay, dini design ini kula tua me. Fine ya open ne, pada bau ni dia pun me. Di mana? Okay, di mana awal mulai me. Lele ni dia lain me, no? Di mana dah bau background bau dah bau Utah me. Background bau dah bau Utah me. Bila besok ye, nak dah di mana maga balik sudah. Bahama mabalu, di mana jam me khen lagi dom me. Transform biba me. Di mana suai wafi lagi ba me. Di ambil je dong, aduh ada ipin ni, jimela masuk control share order, no? Control share order, tunggu zone ni biar dah ni suai password dek curi ni tuan lain me. Dama dah lain jangan bausan jam apa, no? Jadi, di Dewi Dawi. Tali obo miau malah, miau le ya deh di bausan ni thame. Jadi ya lah. Itu yang harus sali ya megwa. Sali ya me. Taro bioran bono, bayar mau bau, dengan zam mau bau. Bau mianya aja je lo, sam mianya ya le deh tu mau kah? Di sejen suya mawa. Kalau di mana saya bayu lagi le, background you lagi deh, di mana background bau na bau you deh, pi baru mele, kuyai cene jauh ya, sali tu kuyai me. Okay. Arabi tu apa sih? Arwah di sali ya bau ma, kontrol kili upi biro, di test, di li bau ni lagi. Dah sih, apa tu mele, sali ya area dah, select tu ada dua lagi me. Salia miasi mai belai dome. Memang adjustment ni ama exposure. Adjustment ni ama exposure uji lagi deh. Alu uji lagi deh kama selalu ya biar mama tua bido melenjeng. Selalu ya dua ni ma melenjeng jenis kajar. Dia macam siapa yang me, menu adjustment, I ma emboss ko ni bima, adjustment emboss, di ma jauh ni ni dua lagi. Tali ada balas ro, selalu ya biar ma melenjemu, selalu ya dua nama pono, dua area ma be. Why ni ne thah je ne so pi do pe lai da pi twa pi so ma di bat ma exposure ဖော်ရတဲ့ရည်ရွယ်ချက်ပေါ့เนาะသူ့ကိုမှောင်ပလိုက်မယ်ဘယ်လောက်ထိမှောင်မှလဲမမြင်ရတဲ့ထိမှောင်မလားဟိုဘကတိုက်ကလေးအချိန်ကလေးတော့မြင်ချင်းသေးရဲ့ကွာဒါပဲဒါဆိုတော့တစ်ဖက်မှာရှိတဲ့အကြောင်းအရာမြင်ကွင်းလေးတွေကိုဘာဖြစ်နေရလဲမြင်နေရပြီပေါ့နော်ဒီတိုင်းဆိုရင်စာ area မှာပဲဖောက်ပြီးတော့မြင်ရတယ်ဒါဆိုရင်နှခမ်းကိုယ့်တဲ့အနေနဲ့တို့ဘာလို့မလဲဆိုတော့ဒီ layer style လေးတွေနည်းနည်းပြင်ကြည့်မယ်အဲ့လိုသွားခြင်းတဲ့အခါမှာဆိုရင်ဒီသူ့ရဲ့ပုံမှာညာကလေးနှိပ်ပြီးတော့ blending option တွေကိုဝင်ပြီးမယ်ငါတို့ကဖောင်းကြွကဏ္ဍကိုဝင်ကျင်တာဖြစ်တဲ့ကြောင့်မလို့ BBN import ကိုတစ်ချက်ဝင်လိုက်မယ် BBN import တစ်ချက်ဝင်မယ်အဲ့ထဲမှာ style ကိုတော့ဒီတိုင်းပဲထားလိုက် inner BB ပဲထားမယ် National ကွင်းမှာချစ်စဟာကိုရွေးပေးမယ်ချစ်စဟာဒီဘက်မှာပုံမှန်100ပဲရှိတဲ့ဟာကိုငါတို့950ထားပလိုက်မယ်အဲ့တော့950ထားတဲ့ရွေးချက်ကတော့ဒီဘက်မှာသူ့ရဲ့အထူသားကလုံလောက်တဲ့ပမာဏဒီလောက်ဆိုရင်ရသလားပေါ့နော်သူ့ထက်လည်းများနိုင်တယ်သူ့ထက်လည်းနည်းနိုင်ပါတယ်အခုမှဒီမှာတော့ဒီစလုံးရဲ့အနေထားနဲ့ဆိုရင်950ထားလိုက်တယ်ပြီးသွားပြီဆိုရင်ဒီဘက်မှာ site ကထူလွန်းသွားသလားနံပါတ်7ရပြီနံပါတ်7လောက်ထားလိုက်မယ်
သူ့ကိုပြန်ပြီးတော့ဝေသွားလို့ရအောင်4ထားပေးမယ်အန်ဂယ်ကို120ထားမယ်attitude ကို 5 ထားမယ်ဒီဘက်မှာ double ring ထားမယ် double ring ထားလိုက်မယ်အဲ့တော့ဒါကတော့ BBA Ambos မှာရွေးချယ်ရမယ့်အပိုင်းလေးတွေပေါ့နော်ခြေစရာကိုရွေးတယ် depth က950เนาะ950 size က7 soft tan က4 angle က120 attitude က5ပြီးရင်ဒီဘက်မှာ double ring ရပြီဒါက BBA Ambos မှာထည့်ရတဲ့အပိုင်းအဓိကတော့စလုံးရဲ့ဘေးနှခမ်းသားအထူလေးတွေလိုချင်လို့ပေါ့နော်ပြီးသားပြီဆိုရင် inner grow ကိုနှိပ်မယ် inner grow မှာကအစောတော့နှခမ်းအထူသားတော့ရပြီဒါပေမဲ့လို့ဆယ်တို့ကဘာလုပ်ချင်တာလဲဆိုတော့လင်းလက်တဲ့ပုံစံကိုလိုချင်တာအဲ့ဒီကကျတော့ inner grow မှာပထမတစ်ချက်က screen နေရာမှာ normal ရွေးမယ် opacity နည်းများဒီဘက်မှာချိန်ပြီးသွားရင်ဒီနေရာမှာအဖြူပဲထားမယ်နော် white ချုပ်လင်းလက်တဲ့ပုံစံလေးလိုချင်တာအဲ့တော့ဒီလင်းကတော့လိုအပ်တဲ့ပုံစံလောက်လူယူပေါ့ဒီမှာတော့35လောက်ထားလိုက်ပြီအဲ့တော့ inner beam မှာဆိုရင်ပါရှိမလဲ black မှုက normal opacity က80ဝန်းကျင် color ကဖြူရောင်ချုပ်မှာက10 size မှာက35ဒါကတော့စလုံးထူလေးတွေကိုစလုံးထူလေးဖြစ်သွားအောင်ပေါ့နော်ဒီထိရရနော်โอเคပြီးသွားရင်ငါတို့ဗာလေးလုံးမလဲဟိုးတစ်ဖက်ကနေပြီးတော့ lighting လေးထိုးတယ်ဆိုတဲ့သဘောတဘာဝလေးဖြစ်သွားအောင်ပန်ထူးလေးနဲ့သူ့ရဲ့တကပေါက်ရဲ့အနေထားအခြေအနေကိုကြည့်ပြီးတော့ဒီဘက်မှာယူလိုက်ပြီအကယ်၍ဒီနေရာမှာပုံစံမကျရင် transform ပေးမယ် control လေးဖိပြီးတော့လိုအပ်တယ်လို့ညီညာတဲ့ပုံစံရအောင်ဒါပြင်ဆင်နိုင်တယ်ပြီးရင်မလုပ်မလဲပတ်လန်းချောင်းကို control အနာခောက်ပြီးတော့ဆက်လက်ပေးမယ် control အနာခောက်ပြီးတော့ဆက်လက်ပေးမယ်ပြီးသားပြီဆိုရင်ဒီကောင်လေးကို lighting အနေနဲ့လိုချင်တဲ့ခါကျတော့ adjustment တွေကိုသွားမယ် curve control M ဒါလေးကိုတင်လိုက်တော့မယ်အလင်းဘယ်လောက်လိုချင်တယ်လဲတော်တော်များများလိုချင်သလားပေါ့နော်ဒီဘက်မှာ lighting လေးကိုဒီဘက်မှာတင်လိုက်ပြီဒီမှာတော့အကုန်တင်တယ်ပဲပြောပါတော့ပြီးသားပြီဆိုရင်ဒါကိုပြန်ဖြုတ်လိုက်မယ်ဒီဘက်မှာပြတ်သားမှုအနေနဲ့သွားမယ်ဆိုရင်သဘာဝမကျမှာဆိုတော့ဝါပလိုက်မယ်ဝါရင်ပဲသွားတာ filter ဘလာ Gaussian ဘလာလေးနဲ့နည်းနည်းလေးဝါပလိုက်မယ်โอเคဒီမှာအလင်းကဒီလောက်ဆိုရသလားပေါ့နော်ရသလားမရဘူးဆိုရင်ကိုတို့ချိန်နှိပ်ပြီးတော့ဒီထက်မကလင်းလို့ရတယ်အဲ့လိုလေးပြီးသားပြီဆိုရင်ဒီကောင်ကို copy ကူးလိုက်မယ်ဒါကတော့ပုံစံတူနေတဲ့အတွက်ကြောင့်မလို့ဒီတိုင်းပဲ copy ကူးချလိုက်တာပေါ့နော်ညာကလေး duplicate layer ဒီမှာ C ရဲ့အနေထားကြတော့သူကနည်းနည်းလေးကျယ်တယ်ပေါ့နော်အဲ့ဒီခါကျတော့ control D transform ပေးပြီးတော့ control လေးကိုဖိထားပါသူ့ရဲ့ကျယ်ပြန့်တဲ့ပုံစံမြင်ကွင်းလေးကိုယူလိုက်မယ်မူထူးဖြစ်ချိန် order နှိပ်ဆွဲ copy ဒါနဲ့လည်းရရနော်
ရပြီဒါကတော့တစ်ဖက်ကလှမ်းပြီးတော့လင်းလက်တဲ့ပုံစံဟာဒီဘက်မှာရောင်ဟတ်တယ်ဆိုတဲ့သဘောအဲ့တော့လူပုံလေးထည့်ဦးမလားလူပုံလေးထည့်လိုက်အောင်မယ်နော်အဲ့တော့အပေါက်က IDCC ဆိုတော့အပေါက်က၄ပေါက်ဖြစ်နေတာလူကထည့်မယ်ဆိုရင်တယောက်ပဲထည့်ရမှာဖိုင်ထဲက open ပုံတစ်ပုံလောက်ယူလိုက်မယ်ဒီဘက်မှာတော့အစင်းစင်းဖြစ်အောင်ဒီမှာကိုက်ဖြတ်ထားတဲ့ပုံလေးတစ်ပုံနဲ့ပဲထည့်လိုက်တော့မယ်ကဲထားပါတော့ဒီပုံလေးအဲ့ဒါလေးကိုအလင်းမောင်နဲ့ပြန်ချိန်နေဆိုရင်သူ့ကို adjustment နေရာမှာ exposure နဲ့ပြန်ပြီးတော့မှောင်ပေးလိုက်ပေါ့ဒီနေရာမှာတော့ဘာလိုအပ်တယ်လဲဆိုတော့နေရာမှာနှိပ်ထားဖို့လိုအပ်ပါတယ်ဒါမို့ဆိုရင်အကုန်လုံးလိုက်ပြီးတော့မှောင်ကုန်ပါနော်မဲတဲ့ထဲ exposure နဲ့တွေ့တော့ပိုဆိုးတာပါရပြီသူ့ကို control J copy ကူးလိုက်မယ် control J copy ကူးလိုက်မယ် copy ကူးလိုက်မယ် copy ကူးတာကဘာလဲဆိုတော့ဒီဘက်မှာအရေးကလေးလာထင်တဲ့ပုံစံလေး control D transform ပေးမယ် control D transform ပေးမယ်ပြီးသွားပြီဆိုရင်မောင်လေးနဲ့ဒီအဆက်ကနေပြီးတော့အောက်ဆွဲချလိုက်အောင်နော်ပြီးရင်ဒါလေးကို control key ကိုဖိပါ press control key to select ပြီးသွားရင်ဒီဘက်မှာအမဲအောင် color ဖြည့်လိုက်မယ် control backspace order backspace ရအောင် opacity လျှော့ချပြင်မယ်အေးဆိုကြတယ်ဟိုဘက်တိုက်လေးတွေနည်းနည်းလေးမောင်မောင်လေးမြင်ရနော်ရည်လားโอเคတော်ပြီ